က်ဖြစ်တာတော့အမလည်းဖိတ်တာရယ်နောက်တစ်ခုကကျတော့မျိုးလဲဒီကီတိုစဖြစ်သေးရယ်လေကီတို14ရက်လောက်စဖြစ်သွားသေးရယ်ဆိုတော့အဲ့ဒါနဲ့အကျိုးကြောင့်တိုက်ဆိုင်လို့ဒီဖို့ဘယ်တက်ရောက်ဖြစ်တာပေါ့ဟာအခုကတော့ဟိုအရင်ကတော့အမအလျှော့တာမဟုတ်ပါဘူးဟိုကျမ်းမာဖို့အဓိကရှိရှုတယ်ပြီးတော့မှလှဖို့ပေါ့အဓိကအဓိကအမကတော့သူဂရန်ဆရာဝန်လေသူဂရန်ဆရာဝန်တဲ့ခါကျတော့အမတို့ကဟိုဝိတ်ချဒိုက်လောက်ကြပဲဖြစ်ဖြစ်ပေါ့နော်ကျမ်းမာရေးနဲ့ညီညွတ်စွာနေခြင်းနဲ့ဆိုလို့ရှိရင်ဒီဆရာဝန်ရဲ့ nutrition plan နေနဲ့သူတို့ဆရာဝန်လမ်းညွှန်ချက်နဲ့ပေါ့နော်ဘယ်လိုစားမယ်ဘာဘယ်လောက်လိုတယ်အဲ့လိုမျိုးဆရာဝန်နေစီကနေပြီးတော့အဲ့လိုဟိုအကြံပေးတဲ့ဟာမျိုးနဲ့လောက်တာကတော့ကျမ်းမာရေးနဲ့ညီညွတ်ဆုံးပေါ့နော်ကိုဘကိုစန္ဒဝါဝါလုပ်နေတာတက်စားလို့ရှိရင်လေဆိုတော့အသာချက်ကတော့အမကိုယ်တိုင်လည်းဆရာဝန်ဖြစ်နေတဲ့ခါကျတော့ဘယ်လိုခေါ်မလဲပို့အဆင်ပြေတာပေါ့အာအဓိကတော့မဆော်ရီဟိုနေလေးအဓိကနေလို့ကောင်းမှုပါပဲအမဟိုအရင်ဟိုအရင်တော့လို့ဟိုဘယ်လိုခေါ်အရင်လှဖို့ကြိုးစားနေရမဟုတ်ပါဘူးကျကျမမနဲ့အဲ့လိုဘဝကိုကောင်းမှုဖြတ်တန်းကျင်လို့ပုံမှန်လေးကြိုးစားနေရပါဟောအမအရင်တော့နေရလောက်ပါတယ်ဒါပေမဲ့အရင်တော့အရင်လုံလုံအကြီးလို့နေမကအရင်တော့မှလောက်တာမှတရက်ကို3နိုင်လို့ပါလောက်တာအဲ့ဒါအရင်တော့အရင်လုံလုံလို့အရာလဲဝါလို့အခုကကျတော့ပုံမှန်ပဲပြင်လို့ဖြစ်တာပေါ့နေလို့ကောင်းတယ်အင်ကြီးကိုစားဖို့လို့ကောင်းတယ်အဲအဲ့လိုကောင်းတယ်အသားရည်ပိုကောင်းတယ်ပေါ့ဘလို့စားသုံးတင်လဲတော့အမကတော့အကြံဉာဏ်မပေးတတ်ပါဘူးအရှင်းပြောတော့ဒါဆရာဝန်နေပေးတာပိုကောင်းတာပေါ့နော်ဒါရက်နဲ့ပတ်သက်လို့ကတော့ပုံမှန်တော့အမရည်များတောက်တယ်ဟိုကာဘိုဟိုက်ဒရိတ်ကိုလိုလိုတလောက်ပဲစားရတယ်အများကြီးမစားဘူးတခါလေကိုယ့်ကိုဂုံပြူပြီးစားလိုက်တဲ့အချိန်မျိုးတော့ရှိရပေါ့များများစားရတဲ့အချိန်မျိုးတော့ရှိရပေါ့နော်မြန်မာလူမျိုးဆိုတော့ထမင်းနဲ့တော့မကင်းနိုင်ဘူးပေါ့ဒါပေမဲ့ထမင်းမှာကောင်းကျိုးဆိုးကျိုးဟိုကောင်းကျိုးများလားဆိုးကျိုးများလားအဲ့ဒါလည်းသိထားဖို့ကလိုသေးတာပေါ့ဆိုတော့ဘယ်ရမဆိုဟိုတန်ဆေးလွန်ပေးပေါ့နော်တင်းတင်းလောက်ပါစားဆွာစားလို့ရှင်တော့ခန္ဓာကိုယ်တော့အထောက်အပြုပါတယ်ဆိုတော့အဓိကတော့အဲ့လိုဝေးချမယ်ဆိုတော့ဆရာဝန်နဲ့တခြားတိုင်ပင်ပြီးတော့လောက်တာတော့ပိုကောင်းပါတယ်ဟုတ်အရန်ဖြစ်တာပေါ့အရန် relax ဖြစ်တာပေါ့အဲ့ဒါလည်း radio ဘာပထမဆုံးရောက်ဖူးတာပါအဲ့နေရာမှာလေဆိုတော့တကယ်ချင်းတည်းကလည်းဆိုကိုကလည်းအရန်ဖူးဆိုခြင်းဆိုတော့အဲ့ဒါနဲ့ဆိုပြစ်သွားတာပါဟုတ်အဲ့တခြားရေးတော့ရေးပြတယ်ဒါပေမဲ့မထွက်လာသေးဘူးပေါ့ဟိုဟိုပရိသတ်ကိုပြပေါ်ကတော့ကိုဘကိုကိုဘကိုရေးလိုက်ကိုဘကိုပြန်ပြန်လိုက်နေပဲအဲ့လိုတန်တရားလဲနေလောစေတော့အဲ့လိုမဟုတ်ပါဘူးတခြားတီးရေးထားရတယ်ရှိပါတယ်အမအနေနဲ့ကတော့အခွေမလုပ်ဖြစ်သေးဘူးပေါ့နော်မလုပ်ဖြစ်သေးတဲ့ခါကျတော့အဲ့လိုပဲဒီထဲမှာလောစေတော့ကိုယ့်ရဲ့ခန်းစားချက်လေးပေါ်လာတာကိုရေးလိုက်အဲ့လိုမျောနေရပေါ့အမတော့ဟိုဟိုတခြားကတော့ကိုဘကိုဖန်တီးလို့ရတယ်ပေါ့လေနော်ဒီတခြားဒီဟိုပရိသတ်နဲ့ထိတွေ့နေဘွားကြတော့လဲရုပ်ရှင်ဆိုလဲ producer ငားမှာအဲကြောင်ရည်ဆိုလဲဒါလုပ်ငန်းရှင်ကငားမှာလေဆိုတော့အမအနေနဲ့ကတော့အမစီရောက်လာတဲ့အလုပ်တွေကိုအကောင်းဆုံးဖြစ်အောင်အဲပြန်ပြီးရောစူးစမ်းပေးတယ်ဟိုပြပြဝဝပြန်ပေးရပေါ့လေဟုတ်အဓိကတော့ဘဝမှာဟိုကျမ်းမာဖို့အဓိကပါပဲကျမ်းမာခြင်းဟာချမ်းသာခြင်းပါပဲအဲ့တော့အားလုံးတက်ရှိကျမ်းမာဆေးချမ်းသာလို့ဆန္ဒပြည့်စုံကြပါစေလို့အစာလဲဆေးဆေးလဲအစာမို့လို့တတိထားပြီးတော့ဆင်ခြင်စားပါလို့